အရေးပြတ်သွင်းပန်းနွမ်းနယ်နေရင်လည်းခေါင်းကိုက်စေနိုင်ပါတယ်အပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်ဒါရီအားလုံးအတွက်ဆိုရင်ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါရာကခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းအမျိုးမျိုးကိုလွယ်ကူလျင်မြန်စွာသက်တာပြတ်ပြင်းစေပါတယ်Serie A Champion Juventus အသင်းဟာဝိုင်းတိုက်စစ်မှုမန်ဆူကရဲ့နေရာမှာအစားထိုးဖို့အတွက် Manchester United အသင်းမှာခြေစွမ်းပြဖို့ရုန်းကန်နေရတဲ့ Belgian တိုက်စစ်မှုလူကာကိုကိုခေါ်ယူနိုင်ဖို့ပြင်ဆင်နေတယ်လို့ Daily Mail ကဖော်ပြခဲ့ပါတယ်။အသက်33နှစ်အရွယ် Croatia တိုက်စစ်မှုမန်ဆူကဟာဒီအသင်းမှာလည်း Juventus အထွတ်အရေးပါတဲ့အတွင်းကိုတွင်ယူပေးနေပေမဲ့အသက်အရွယ်အရအကြပိုင်းကိုရောက်ရှိလာတာကြောင့်အသင်းရဲ့ရေရှည်စီမံကိန်းအတွက်လူကာကိုကိုခေါ်ယူဖို့ပြင်ဆင်လာတာဖြစ်ပါတယ်။လူကာကိုကလည်း United ကိုစတင်ရောက်ရှိလာတဲ့ပထမဆုံးရာသီမှာအကောင်းဆုံးခြေစွမ်းမရခဲ့သလိုဒီအသင်းမှာခြေစွမ်းပြဖို့ရုန်းကန်နေရပြီးပြိုင်ပွဲဆုံး22ပွဲကစားထားရမှာတွင်ကို69တာတွင်ယူထားနိုင်တဲ့ကစားသမားဖြစ်ပါတယ်။ Juventus အသင်းဟာပြီးခဲ့တဲ့နွေရာသီအပြောင်းရွှေ့ရောင်းကလည်း Manchester United ကစားသမားတဦးဖြစ်တဲ့ Martial ကိုခေါ်ယူဖို့ကြိုးစားခဲ့ပူပါတယ်။ Juventus အသင်းဟာ Lukaku အပြင် Real Madrid အသင်းမှာပုံမှန်ပွဲထွက်ခွင့်ပျောက်ဆုံးနေတဲ့ကွင်းလယ်လူ Isco ကိုခေါ်ယူဖို့လည်းကြိုးပမ်းပွဲရှိနေတယ်လို့ Daily Mail ကဖော်ပြခဲ့ပါတယ်။